ရတရားတန်ခါရဏမြတ်သုံးပါးတို့အားယောသေးမြတ်တို့လက်ဆုံမှု၍ရှိခိုးပုဇော်ဖူးမြော်မှန်လျက်ကြောကြရသောပဏာမကုตุကံစေတနာတရဏကုန်သုံးပါးနှင့်တကွရှိပါသောဥပ္ပိုလ်သီလတို့မြတ်ကိုခံယူခြင်းသို့ဆောင်ထင်းရခြင်းဒီဟုသောသီလကုตุကံစေတနာမိမိတို့အသေးအသေးလှူဒါန်းကြရသောဒါနကုตุကံစေတနာ၊အကျဉ်းချိုးစားပွားများအထောကြရသောဘာဝနာကုตุကံစေတနာ ဤกุสดกานเสີນနာဖြาဖြာတို့သည်ဒုက္ခခတ်သိंချုပ်ငြိမ်းရမှမြေနိဗ္ဗာန်၏အထောက်အပဖြစ်ပါစေဤกุสดောမူยစွာကြောင့်အလုံးသောသူတော်စင်တို့သည်ဤနစ်ဤ၏အချင်းခါကာလမဆွေမကောင်းသောပေဥပ္ပံအန္တရရံသွဲသွဲတို့သည်ကိုသူမေယျအိမ်သူမေယျသွားလျာလာလျာလံခိရုပ်ထာနာတို့နှင့်မကြောက်ရော့ပဲအသက်ရှည်ခြင်းဆင်းရဲခြင်းချမ်းသာကြည်ခြင်း ခေါ်အကြီးကြီးဉာဏ်ပညာအကြီးကြီးဆာတော်မိမိတို့လူလားတောင်းတနှစ်သက်အပ်သောလောကီလောကုတ္တရာကောင်းကျိုးလိုရာဆန္ဒပြေဝါကြုံပြီးလည်းယင်းစဉ္ချံကြိုးစားပွားများအာထုဆဲဖြစ်သောတရားတို့အမျက်ကိုကြဉ္ချံမှမှာချဉ္ချံသာသာကြီးကြီးလေးလေးဆွွှွှင်ပြပြဖြင့်စဉ္ချံကြိုးစားပွားများအာထုနိုင်ကြသောအပြင်တမဋိညာဝိပဿနာညာဆင်းစင်ရည်တံပြည့်တ္တကာလ မဉ္ဇဉ်ဘူဉ္ဇဉ်နိဗ္ဗာန်တရားတော်မြတ်ကိုလေးမြတ်စွာကိုးစီကိုင့ရလွယ်ရောက်လွယ်မြတ်မောက်ပြုလွယ်နိုင်တဲ့သတ္တဂေါဏ်များဖြစ်ကြပါစေ။ မဟာဝတ္တမိတံဝတိထနမောတတ္တဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓဿ

टुडी बौद्धांध्र नंगी स्वामी टूडियां भी धाम नंगी स्वामी टूडियां भी धंगद्र Dadi ambi bodhendra nangis sami, Dadi ambi damandra nangis sami, Dadi ambi tangga undra nangis sami. Dadi ambi bodhendra nangis sami, Dadi ambi damandra nangis tangga absen. သောမပါအဆုံးသောမအဆုံးသရဏဂုံကိုဆင်ရပဲခွာသံသာဆောင်တတ်အမရရဏအာကိုရာဟု၍ယောတိလိမြစိကပါဤဖျံ

อิดามิติลาอิดามิบุญญาในบานนตตาเบสเยโยฮอดูมิมิเสมาพิวเซลาอัลเองอาเสดันตีลาคายวย ကောင်းစွာဆောင်စီကောင်းစွာဆောင်စီတဖြောင်းดีเพียงส่องเถิงอาถุเตียหลู่ឧបุสงธีมีทีละยะนะมวยแปรไจ๋ซว တိလစင်တိုင်ရှုတိုင်းလာပါတိလစင်တိုင်ရှုတိုင်းလာပါတိလဆောင်ကမလာပေยွာတိလဆောင်ကမလာပေยွာမြတ်တိလစေချကို껫ยาတိလစေချကို껫ยาတရားတော်များကျင်บวทူมา တိယာဂဘေဆောင် యే ติ ච တိယာဂဘေဆောင် యే ติ ච တိယာရောဂေအမြချံသာတိယာရောဂေအမြချံသာဆောယုပေကိဝေစီဒုက္ခဆောယုပေကိဝေစီဒုက္ခလဂိခဏဒိဋ္ဌိဆွဲလု <c oughs> သူဝဲငါပဲယူလွဲကြတာသူဝဲငါပဲယူလွဲကြတာသူငါဆိုရာဘမှာမရှိမှုသူငါဆိုရာဘမှာမရှိမှုဘာဝနာတတိဖြင့်ပဲတက်ကံအနှစ်အကာွေเฉလိုက်တော်အနှစ်အကာွေเฉလိုက်တော်ယုံနာတရားနဲ့အတိလေးပါးယုံနာ တုံ့ဝါလက္ခဏာတေချာစေတော်တုံ့ဝါလက္ခဏာတေချာစေတော်အပြေမာတတိဖြစ်၍လာအပြေမာတတိဖြစ်၍လာအဲ့ဒီတတိကိုတို့ဖျက်กาတတိကိုတို့ဖျက်กาဟောတဲ့ဝိပဿနာဟောတဲ့ဝိပဿနာနဖြာရှင်မှု ေမှုနဖြာေမှုနဖြာပန္သူမတိေမှုနမတိသတိရှိပါယနေ့တရာယနေ့တရာကြွအားထုတ်ပါလောကလောကတေမီရဲ့ချမ်းငြဲ့မရှိပါသတိမပွား

တတိပွားလည် Becca းအသက်ရှင်မူ။တတိပွားလည်းအသက်ရှင်မူ။ကောင်းသောအသက်ရှင်လည်းနေသူ။ကောင်းသောအသက်ရှင်လည်းနေသူ။လူစေဘွားရောရာဆင်ဖြူ။လူစေဘွားရောရာဆင်ဖြူ။အင့်အွဲ့ပွင့်တဲ့သဗ္ဗညု။

မဝဘောမြတ ma ်မောက်ပြုနေဘံဖြစ်ပြနှဖြမမင်းပါပဲတရားအသက်ရှင်သီထလက်ဖြစ်ပြနေဟံယုတ်နေနံကို အမတိလျက်ဉာဏ်မြင်တဲ့၍တရက်တာမြသရှင်ရတော်လောကလူရွာကောင်းမြတ်သည်မြတ်စွာဘုရားမိန်ကုန်တီ စာရာဘိခဝေမဗမတောမာဂမဂုဏ်ေရမတုစေတ္တမလောဟာကုလကိလိဗမတောမာကန္တီဒုက္ခမိတန္တိတသမနောဘိခဝေမရိတလေဝ चित्त တတ္တိ चित्त မိတုစာရာချင်းကြံကြိုးစာပွားများအားထုတ်ကြပါကုန်လော မမမတော်မြေလျောဘောစာပြီးတော့မနေကြပါကုနဲ့တေသိစေစိတ်တန်စိတ်ဒီကာမဂုဏ်ဤအယုံငါဘကမဂုဏ်တရားတွေရဲ့အပေါ်၌မာရမတုမြေလျောပြပိုက်နှစ်ချိုက်ပြီးတော့မနေကြပါကုနဲ့လောဟဂုဏ်လံမိတော်ဟုန်ဟွန်တန်တုံတွေခဲတွေကို မာဂီလီမမြိုခြင်းပဲနဲ့မမြိုကြရပါစေနဲ့ဗမထောမေလျောပောဇာနေကိမိတဲ့အတွေ့အကြုံဏိရယံငရေတုပတ်တဲ့ဝါရောက်ပြီးတဲ့ကာလတသမနောငရေမိလောင်ကျွမ်းခံရတဲ့အချိန်ကာလမှာ ဣရံဒုက္ခံဤဒုက္ခာကာမတကဲ့တကဲ့တကဲ့စိငယ်ပါလားလုမာဂန္တိဟိဩပုဆွေပိတ္တကာလငိုကြွေးပိတော့မနေကြရပါစေနဲ့ဣတိဤတောပကဝဘုံတော်၆ပါးသခင်ဖရာရှင်သည် ကထေတိကောင်းစွာမတွေ့ဆုံးမတော်မူခဲ့ပါသည်တတိယဈာယံသဇတိကာမနာတန်တံပိဇတိ दु ခံ သဗ္ဗေစေတုခာမေစေယသဗ္ဗကာမံပရိစေယဘိင်္ဂဝေမရိတလေးဝချေတတ္တေတိချေတမိတုကာမဏာယောင္ခဘကမဂုဏတ္တယတုဤယံပရိဘကအချင်းအချင်းအဖို့အစုကိုပရိစေတိပဲ့အပ်နိုင်၏ တဏ္ဍံတို့မိမိပဲဆုံးလိုက်တဲ့အယုံ၅ပါးကာမဂုဏ်တရားနဲ့ညီမြသောဒုက္ခချမ်းသာဒုက္ခဆိုရာလဘ္ဘတိပြန်ပြီးတော့ရနိုင်ပါပေ၏။တပါးလုံးဆုံးသောဒုက္ခချမ်းသာဒုက္ခကိုစေအေးစေရအကယ်၍လူလာကြတယ်ဆိုလို့ရှိရင် ဒါပဲလုံးလုံးသောကာမအာယုငါဘကာမကုန်တရားတွေကိုဆက်เสียရစွလကြကုန်ရ၏ဣတိဤသောဘကဝဘုံတော်၆ပါးသခင်ဖျာရှင်သည်ကထေတိကောင်းစွာမသွေဟောမိတော်မူကြပါပေတည်း မြတ်စွာဘုရားရှင်ကိုယ်တော်မြတ်က चित्त တော် चित्त မိတို့ဘဝမှာချမ်းသာဒုက္ခကိုလိုချင်တဲ့ချမ်းသာဒုက္ခကိုရချင်တဲ့စိတ်ရဲ့အေးချမ်းမှုစိတ်ရဲ့ကြည်နူးမှုစိတ်ရဲ့ငြိမ်းချမ်းမှုကိုသင်တို့တည်းတွေရချင်တဲ့ဆိုလို့ရှိရင်ကာမကိုစွန့်လွတ်ကြပါတဲ့။ဘာကိုစွန့်လွတ်ရမလဲ။ ကာမနာအယောင္အဝဂကမဂုဏတ္ယာမန္တုမြတ်တွေရရကြအဖို့အစုကိုစသတိစွလွနိုင်၏တန်တံတို့မိမိစွလွလိုက်တဲ့ကာမနဲ့ညီမြသောဒုက္ခချမ်းသာဒုက္ခဆိုရလဘက်လဘတိပြန်ပြီးတော့ရနိုင်တယ်နိခမ္မဒုက္ခပြောတာနော်ဘုရားမှာကွာတဲ့ မင်းတို့အ <laughs> ေးချမ်းစွာနေခြင်းနဲ့ချမ်းသာစွာနေခြင်းဆိုလို့ရှိရင်ကာမကစွန့်ပြီးကာမကထွက်ပြီးတဲ့အခါနိခမ္မဒုက္ခလေးနဲ့နေလိုက်ပါတဲ့။ဘာလေးနဲ့နေရမလဲ။ဒီတော့ပရိသေရအလုံးစုံသောကာမကိုစွန့်လွတ်ပြီးတဲ့အခါတဒေါတတော်မှာကျင့်ကြံကြိုးစားပွားများအာထုခြင်းအာထုဒီလိုမို့လား အဲဒီလိုမှမဟုတ်ဘူးဆိုလို့ချင်းကာမပေါ်မှာရှိနေတဲ့တဏှာကိလေသာကာမကိုစွလွပေးတဲ့ကာလမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကငြင်းချအောင်နေကြပါတဲ့ကိုစွန့်လွတ်လိုက်တဲ့ကာမနဲ့ညီမြတဲ့ချမ်းသာဒုက္ခပြန်ပြီးတော့ရလာလိမ့်မယ် ဥတ္တုကာမဗောမဆွလွတ်လိုက်တဲ့တဏ္ကြိလသာကာမကိုကိုဆွလွတ်လိုက်တဲ့အတိုင်းတားနဲ့ညီမြတဲ့ချမ်းသာဒုက္ခပြန်ပြီးတော့ရလာလိမ့်မယ်တဲ့။နေဆုံးတို့သူတော်ကောင်းတို့မိမိရဲ့အိမ်မှာကြည့်ပါလားနေတာကတော့ကာမရဲ့ဈာထဲမှာနေတာ။ပဲဈာထဲမှာနေတာလေ။ ကာမရာဇမဏနေပိနေညာတော်လည်းပဲပြိဿရေကိုယ်အိမ်ကိုးနေရကိုးထာနမှာဖျာကန်းနဲ့ဝင်ပြီးတဲ့ကလာဖျာအာယုံပြူဖျာအလုလေးကိုလှုပ်ဖျာပူဇော်တဲ့အချိန်ကာမရာဇမဏနေပိနေညာတော်လည်းပဲအဲ့ဒီနေတဲ့အချိန်ကာလလေးသေဖျာကန်းနဲ့မှဝင်ပြီးတော့ဖျာအလုလေးလုံနေတဲ့အချိန်ကာလသီကာမနဲ့ကင်းနေတဲ့အချိန်တည်းဘာနဲ့ကင်းနေတာလဲ အဲ့ဒီတဲကနေပြန်မထွက်မချင်းကတော့ဘုရားရှိခိုးနေတဲ့အချိန်လေးဗြီးစိတ်ပြီးတော့နေတဲ့အချိန်ကလေးပန်းရေချမ်းသောက်တော့ရေစွန့်ကက်နေတဲ့အချိန်လေးကတော့ကိုယ်ရဲ့စိတ်ကလေးထဲမှာကြည်နူးပြီးတော့နေရတာအေးချမ်းပြီးတော့သွားတာဟုတ်ပြီလားအဲ့ဒီကနေတဆင့်တပိဒ္ဒကလာပရိသရေဟောတူလလွတ်လွတ်ကြွကြွဆွတ်လပိဒ္ဒကလာ ကာမတက်ကထွက်ပြီးတကလာပရိသတ်ရဲ့ဝိပဿနာဘာဝနာတရားဘာဝနာချင်းချန်ကြိုးစားပွားများအားထုတ်ပြီးတော့နေတဲ့ချိန်ကကာလာမှာလည်းပဲကာမกินနေတဲ့အတွေ့အကြုံချမ်းသာတယ်တဲ့။မกินတဲ့အတွေ့အကြုံချမ်းသာတယ်။ဘဝကကာမဘူနေတာကကာမစားတဲ့မှာသို့တော်လည်းပဲအဲ့ဒီကာမလေးနဲ့ကိုဘလောက်တော့กินအောင်နေနိုင်တယ်လေ။ ကိ S <S ုယ်မှရှိနေတဲ့ကာမကိုကိုဘယ်တိုင်းတာထည့်စွန့်လွတ်နိုင်တယ်လေဟုတ်ပြီလားဝဋ္ထုကာမကိုပရိသยะဒါနအသွင်ပြောင်းပြီးတော့စွန့်လွတ်လိုက်တဲ့ဆိုလို့ရှိရင်လည်းအဲ့ဒီစွန့်လွတ်မှုနဲ့ညီမြတဲ့အကျိုးတရားကိုပြန်ရလာတာပဲအဲဒီလိုမှမဟုတ်ဘဲနဲ့ပရိသยะဝဋ္ထုကာမကိုမစွန့်လွတ်နိုင်ဘူးဒါနအသွင်မပြောင်းနိုင်ဘူးဆိုရင်တောင်းမှ အဲ့ဒီမိမိမရှိနေတဲ့ဝဋ္ထုကာမပေါ်မှာတဏ္ဏလောဘကိလေသာကာမလေကင်းအောင်နေတဲ့ဒီလိုမို့လားအဲ့ဒီလိုဆိုလို့ချင်းမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကရန်ရန်စသည်ကာမနာတဏ္ဍံတံပိစတိဒုက္ခတဏ္ဍံတို့မိမိဆွလွတ်လိုက်တဲ့အတိုင်းတာနဲ့ညီမြသောဒုက္ခချမ်းသာဒုက္ခဆိုတာလဘတိသင်တို့တွေပြန်ပြီးတော့ရလာနိုင်မိတဲ့ ကိုယ်ဘေးတဲ့အတိုင်းတားနဲ့ညီမြတဲ့ချမ်းသာပြန်ရလာတာကိုစွန့်လွတ်တဲ့အတိုင်းတားနဲ့ညီမြတဲ့ချမ်းသာဒုက္ခပြန်ပြီးတော့ရလာတာဘုရားရှင်ကိုရမြတ်ကပရိသရေကာမနာမကဏ္ဍာနာဟိဒုက္ခဝိသိဇာတာနာဒုက္ခတဲ့ ကာမအယေ re ာင္းဘက္ကမဂုဏတရားတွေဆိုတာကဏ္ဍယေဝဆုတ်ကင္ထာသမြကာလပ္လို့ဒုက္ခစင္ရတဲ့ကာမဆိုတာဆုတ်ကင္ထာလေစင္ရလေဝိသံန္တနာဆွလုလိုက်ပြီဆိုလို့ရှိရင်တုခ္ခခြံသာရတဲ့ဆွလုလိုက်ပြီဆိုလို့ရှိရင်ခြံသာရဲဆွလုဖူးတဲ့လူမပရိသျရဲ့ဆွလွချင်းရဲ့အယတာကိုတိတာ ဒီလိုမို့လားမာဂန္ဒီပရပတ်ကြီးကမာဂန္ဒီကနေပြီးတော့ဗာရရာဇရဲ့အိမ်ကိုရောက်တဲ့အချိန်ခါကာလမှာဗာရရာဇရဲ့အိမ်မှာကစကြကြနာနာယဟန်တမဏိတဲ့တင့်တော်ထိုက်တန်တဲ့နေရာလေးတစ်ခုကိုခင်းထားတာတွေ့တဲ့အတွက်ကြောင့်မာဂန္ဒီကလှမ်းပြီးတော့ပြောတာ"ဟဲ့ဗာရရာဇမင်းရဲ့အိမ်မှာနေရာစကြကြနာနာခင်းထားယဟန်တမဏိတွေများရောက်လာမလား"ဆိုတော့ เอกัวမျက်စွာဖျားအတွက်နေရခင်းထတာမျက်စွာဖျားကြွလာလိမ့်မယ်ဒီတော့ပြိတ္တရဲ့သာသနာကိုမကြီညိုတဲ့မာကန်นี่ကနေပြီးတော့သွားပြီဒီနေ့အတွက်ကတော့ငါအတွက်ကံမကောင်းဘူးကံမကောင်းမှုဆိုပြီးတော့စိတ်แท้ကနေအตาကလေးပြိတ္တရဲ့တွေးလိုက်တာမူနှုတ်ကနေထွက်ပြောလိုက်တာမင်းတို့ဃောဓမဘုရားဆိုတာအညွန်တုံးကြီးပါကွာတဲ့ဘယ်လိုပြောတာလဲ ဥစွန်းတို့မြတ်စွာဘုရားရှင်ကိုရမြတ်ကိုမာကန္ဒီကပြောတာအညွန်တုံးကြီးတဲ့အဲ့တော့ဘဒေသရဲ့ဘုရားရှင်ကိုရမြတ်ကိုជីညိုတဲ့ဗာရဒ္ဓရာဇ်ကမခံနိုင်ဘူးမင်းအဲ့လိုမပြောနဲ့စဉ်းစင်းဆဆပြောဒုဗုဒ္ဓကဒီလိုဟောတာမဟုတ်ဘူးမင်းမကြင်တတ်လို့ရှိရင်မြတ်ဘုဒ္ဓနဲ့တွေ့ပြီးတော့ဆွေးနွေးနိုင်တယ်အေးကောင်းပြီမင်းအိမ်မှာဗာရဒ္ဓရာဇ်အိမ်မှာမြတ်စွာဘုရားလာလို့ရှိလို့ရှိရင်ငါလာခဲ့မယ်ဆိုတော့ညနေစောဘုရားရှင်ကိုရမြတ်ရောက်လာတော့အဲ့ဒီမာကန္ဒီကြီးရောက်လာတယ် မဂန္ဒ so ီရောက်လာတော့ဒီတိုင်းပဲဗောဆောစောကဗာရဒ္ဓဆာပြောထားပြောဗာရဒ္ဓဆာကိုပြောထားတဲ့ဇကကမြတ်စွာဘုရားကသိနေတယ်ဒါကဒါကမြတ်စွာဘုရားကနေပြီးတော့မဂန္ဒီအသင်ကငါပြားချင်းကိုယ်တော်မြတ်ကိုအညွန်တုံးကြီးလို့ပြောထားဆိုဟုတ်တယ်ကျွတ်တို့ကျမ်းစာမှာဒီလိုပဲလာတယ်သင်ကအမေရန်ကာမကိုစွန့်ဖို့ကြည့်တဲ့ဟောတယ်တဲ့ဘယ်လိုဟောတာလဲ ဝုတွုကာမကိုတခါတဲ့ခေဖတ်လို့ရင်လုံးပလိုက်ဓမ္မမို့လို့ချင်းအဲ့ဒီပုံမှန်ရှိနေတဲ့တဏ္ဏလောဘကိုစွန့်ဖို့ရဒီလိုမို့လားဝုတွုကာမကိုစွန့်နိုင်ရင်စွန့်ဝုတွုကာမကိုမစွန့်နိုင်ရင်အဲ့ဒီဝုတွုကာမပုံမှန်ရှိနေတဲ့ဘာကိုစွန့်ရမလဲသင်ကအဲ့ဒီလိုကြိုးစားဖို့ရအမြဲတမ်းဟောတဲ့အတွက်ကြောင့်သင်ကကာမနဲ့မှရှိပြီးတော့ကာမချမ်းသာကိုမသိတဲ့အတွက်ကြောင့်သင်ဟာညွန်တုံးကြီးပဲမာကန်နေကဒီလိုပြောတာ အဲ့ဒီတော့မြတ်စွာဘုရားရှင်ကိုရမယကကောင်းမြတ်မာကန်ဒီအမတန်လှပပါတဲ့ဆ <Yeah. S 1> ိုတဲ့အဆင်းကိုမြင်ပြီးတကလားဒုက္ခရောက်မဲ့လို့သင်သိနေရတဲ့ဆိုလို့ချင်းအဲ့ဒီအဆင်းကိုသိရယူပိုင်ဆိုင်ဖို့စူးစားဦးမလားလို့မေးလိုက်တာ။အမေ။အိုးကိုကိုဒုက္ခပေးမှာသိရတဲ့အ탠နဲ့တော့ဘယ်ရယူပိုင်ဆိုင်ဖို့ညာစူးစားရမလဲဖေရဒီလိုမို့လား။ အဲ <chat> ့ဒ e ီလိုပဲကွာတဲ့ကာမကိုစုတ်ไกထားတဲ့အတွက်ကြောင့်ငါဘုရားကဒုက္ခရောက်မယ်ဆိုတာသိနေလို့မို့ငါရဲ့သားတပည့်တွေကိုကာမကိုစွန့်လို့ဖို့ပြောပြတာလေအမြဲတမ်းဟောနေတာတဲ့တဏှာပြေတင်တို့တည်းတွေချမ်းသာတယ်ချမ်းသာတယ်ဆိုတာကနဲ့နဲ့လေငါဘုရားရှင်ကိုယ်တော်မြတ်အောင်တော်ဘဝတုံးကတိုင်းပြည်ကိုဥชคခဲတဲ့ပါပါလေ ပယင်းမင်းမြတ်ကြီးဒီလိုမို့လားနတ်မသုံးဆောင်နဲ့ပြောင်းပြီးတော့ပြရတဲ့ကာမချမ်းသာကိုခံစားကြရမှာမို့လားသို့တော်လည်းပဲကာမရဲ့အပြစ်ကိုငါသိတဲ့အဲ့တော့ကြအဲ့ဒီကာမဘောမွဋ္ဌတ္တမေမူမဖြစ်ကြဘူးငါဗျာရှင်ကိုယ်တော်မြတ်ကအမြဲတမ်းဟောတယ်တဲ့ဒီလိုနော်နောက်ထပ်တစ်ပါးမင်္ဂလိမင်းကိုငါဥပမာလေးတစ်ခုပေးမယ်ခန္ဓာကိုယ်မှာဝေယောဂါတွေပေါက်နေတယ်ဆိုလို့ရှိရင်ကွာတဲ့ အဲ့ဒ you know ီယောဂဝေဒနာဆင်ရဝဲလေးကိုမီးလေးနဲ့กินပြီးလို့စီလို့กินအစာလေးကိုက်ဝဲကိုမီးกินပြီးတော့ကိုက်ရတဲ့အရာဒါကတော်တော်ခေါ်ဆိုပဲဟုတ်လားအဲ့တော့ခန္ဓာကိုယ်ကတော့တကယ်တော့ဝဲတွေပေါက်နေတာပဲသို့တော်လည်းပဲမီးလေးกินပြီးတော့ပုတ်ပြီးတော့နေရတာကိုက်ပြီးတော့နေရတာကိုအဲ့ဒီပုံကကြေနယ်ပြီးတော့နေရ ဒီလိုနဲ့မြင်မတော်တဲ့ပုဂ္ဂိုလ်ကစေးစရာပြင့်ပြီးတော့ဒီဝဲယောဂါကိုပျောက်ဝှက်ပျောက်ရံကုပေးလိုက်တယ်ဆိုပါတော့အဲဒီတော့နောက်တချိန်ဟူသွားဒေသွားနဲ့ယောဂါပျောက်သွားတဲ့ဒီဝဲနာကြလေးကနောက်တနည်းအားကြောင့်သူ့လိုပဲဝဲပောက်နေတဲ့လူတယောက်ကိုတွေ့တာဝဲတွေကိုမိကင်မိကင်ပြီးတော့ကုတ်နေတဲ့လူတယောက်ကိုတွေ့တယ်ဆိုလို့ရှိရင်မာကန္ဒီတဲ့ เวปี่ยวနေတဲ့ပုဂ္ဂိုလ်ကသူ့ဝဲလေးကိုပြန်ပြီးတော့တောင်းတပါဦးမလားတဲ့ဘုရားရှင်ကိုရမြတ်ကเนาะဩဟိုမှာဟိုကောเนาะဝဲမိกินပြီးတော့ကိုယ်နေပြီးငါလည်းဒီအကြဒါလေးခံစားခြင်းလိုက်တာဆိုပြီးတော့အဲ့ဒီဝဲယောဂာကြီးကိုပြန်မတောင်းတတော့ဘူးပြန်လဲမလိုခြင်းတော့ဘူးတဲ့ဒီလိုမို့လား အဲ့ဒီလိုပဲကာမရဲ့အပြစ်ကိုငါပြရှင်းကြရောမြတ်ကသိပြီးတ <c oughs> ော့နေတဲ့အတွက်ကြောင့်ကာမကိုစွန့်လွတ်ကြဖို့ဟောတယ်တဲ့။ဘာကိုစွန့်လွတ်ဖို့ဟောတယ်?ဘုထုကာမကိုစွန့်လွတ်ရဲစွန့်လွတ်ဘုထုကာမကိုမစွန့်လွတ်နိုင်ရင်ပြိဿရဲ့ဘာကိုစွန့်လွတ်ရမလဲ?ဒဏ္နာကာမကိုစွန့်လွတ်ရမလဲဒီလိုမို့လား တို့သုံးဆောင်နေတဲ့အဲသုံးဆောင်တွေရအပေါ်မှာမနိကတို့ပြောခဲ့တဲ့အတိုင်းပဲတဏ္လာလောဘနဲ့မသုံးဆောင်ပါနဲ့လို့ဒီလိုပြောလိုက်တာနော်မြတ်စွာဘုရားရှင်ကိုရမြတ်ရဲ့သာသနာတော်မှာပရိတ်သရေမဟာစနမင်းကြီးမဟာစနမင်းကြီးကတနေ့တော့ပရိတ်သရေနောက်လိုက်နောက်ပါချမ်းရည်ချမ်းရမ်းပြီးတော့တို့ရဲ့ဥယျာဉ်တော်ကိုသွားဥယျာဉ်တော်မှာကပရိတ်သရေပျဲ့ပင်နှစ်ပင်ပေါက်နေတာဗာနှစ်ပင်လေ တဘင်သောတရားပင်ကအသီးဒေနဲ့ပြည်ပြီးတော့နေတဲ့နောက်တဘင်ကပရိတ်သရည်အသီးမရှိဘူးဒီတော့မဟာဇနာမင်းကြီးကပရိတ်သရည်တရားသီလေးတလုံးကိုစွတ်စာနောက်လည်းနောက်ပါးတွေကလည်းပဲမင်းကြီးစွတ်စာပြီးပြီဆိုတော့အကုန်လုံးဝိုင်းပြီးတော့စွတ်စာကြတာတရားသီလေး မမီတဲ့အသေးကိုခဲနဲ့ပစ်တဲ့ဒုံးနဲ့ပစ်တဲ့ပြေသာရဲ့အကွန်းလုံးဝိုင်းပြီးတော့စွတ်ကြတော့အဲ့ဒီအသေးရှိတဲ့တည့်ရဲ့ပင်လေးကအကွန်းလုံးကြိုးကြီပြီးတော့ပြည့်စည်သွားတာလှပမှုမရှိတော့ဘူးအမြင်မတော်တော့ဥယျာဉ်တဲ့ကိုတနေ့လုံးဥယျာဉ်ကစားပြီးတော့ပြန်လာတဲ့မဟာစနမင်းကြီးကပြေသာရဲ့အဲ့ဒီတည့်ရဲ့ပင်လေးကိုမြင်တဲ့အချိန်ကကာလကြတော့မြူးမတ်တွေကိုမေးတာပေါ့ ဟာဘယ်လိုလဲမင်းကတော့ဒီတရက်ပင်ကအင်မတန်လှပတင့်တယ်နေတာအခုတော့ကြိုးကြင်နေတာပဲဘယ်လိုဖြစ်တာလဲဒီတော့မ Parameteri မြင်းကြီးကပြန်ပြီးတော့ဖြေတာပေါ့ရှင်မင်းကြီးရှင်မင်းကြီးစားပြီးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဝိုင်းပြီးတော့စွပ်ပြီးတော့စားကြတာတချို့ကခဲနဲ့ထုတချို့ကဒုတ်နဲ့ပြစ်တဲ့အတွက်ကြောင့်မြင်ရတဲ့အခြေအနေကတော့ရှင်မင်းကြီးမြင်တဲ့အတိုင်းပဲ ဒီဃမ하သနာမင်းကြီးကဘေးကတရားပင်လေးကိုကြည့်ပြီးတော့မင်းကြီးတို့ဟောတရားပင်ကြတော့မင်းတို့ဘာကြောင်မပျက်စီးတာလဲဘာကြောင်ဒီအတိုင်းပဲရှိနေတာလဲအဲဒီတော့ပြိတ္တရဲ့မင်းကြီးတွေကပြန်ပြီးတော့ဖြေကြတယ်နေဖလာတယအခိနောမဟာဒေဝမဟာဒေဝမြတ်သောမင်းကြီးနေဖလာတယအတိမရှိတဲ့အဲ့တော့ကြောင့်နခိနောအပျက်စီးမခံရပါ ဘာမရှိလို့အပြည့်စည်မခံရတာလဲမင်းကြီးတဲ့ဟောဒီတရေပင်ပျက်စီးပြီးတော့သွားတယ်ဆိုတော့ကသူ့မှာတရေသည်တွေရှိနေလို့ဗာရှိနေလို့ဗာလေဟောဒီဘကတရေပင်တရေပင်တရေသည်မရှိတဲ့အဲ့တို့ကြောင့်မင်းကြီးအပြည့်စည်မခံရပဲနဲ့ငါကိုယ်အတိုင်းတင်းတင်းတည့်တည့်လေးမြင်ပြီးတော့နေရပါတယ်ရှင်မင်းကြီးဒီလိုပြန်ပြေလိုက်တာ အဲ့တော့ပရိသတ်ရဲ့ပါရမီရှင်ဖြစ်တဲ့မာဇနာမင်းကြီးကစဉ်းစားတော့ဩကြည့်စံဒီဘက်သေးပဲပြည့်စည်တာကသူ့အသေးကပဲသူ့ကိုပြန်ပြည့်စည်လိုက်တာဘယ်သူကပြန်ပြည့်စည်တာလဲသူများကပြည့်စည်တာဟုတ်သလားဟုတ်ပါဘူးဗျာသူ့မှရှိနေတဲ့အသေးကဒီပင်လျင်သူ့ဘဝကိုပြည့်စည်ခြင်းရဲ့အကြောင်းဖြစ်သွားပြီတဲ့ ငါလည်းပဲမင်းစည်းစိမ်တွေနဲ့နေရချင်း thì ငါ့မှာကိလေသာအသီးတွေရှိနေတယ်၊ဗာအသီးတွေရှိနေတယ်။ဒါနေနည်းတချင်ချင်းမှာဟောဒီဘက်ကတရားပင်ကဲ့သို့ငါ့မှာရှိနေတဲ့ကိလေသာအသီးတွေကငါ့ကိုပြန်ပြီးတော့ဖျက်စီးပြလိုက်မယ်။ဒီလိုမို့လား။ကာမကိုစွန့်ကျင်တယ်ဆိုလို့ရှိရင်ပရိသတ်ရဲ့ကာမရဲ့အပြစ်ကိုမြင်အောင်ကြည့်ရတယ်။ ပါရဲ့အပြည့်ကိုမြင်အောင်ကြည့်ရတယ်ကာမကိုမိပိသကလာပူပါမှုတွေနေခြင်းနဲ့ကာမကိုမိပိသကလာအေးချမ်းစွာနေခြင်းနဲ့ဆိုလို့ခြင်းဘျာချင်းကိုရောမြတ်ကအတ္တရနုပ္ပတဝိဟာရံဒေါရကဏ္ဍပဇဟတိအတ္တရနုပ္ပတဝိဟာရံတာယာမူလေနဲ့ဂျေနေပ်ပြီးတော့နေသမြကာလာပလိုရာကဏ္ဍပဇဟတိအဲ့ဒီကာမကိုမစွန့်လွတ်နိုင်ဘူးတဲ့ အရာဝတ္ထုတကူလေးကိုတွဲတွဲတဒတာတန်တန်တဒတာနဲ့ပရိတ်သရေကြည်ကြည်နှက်နှက်ဆွဆွလန်းလန်းသုံးဆောင်နေသမြတ်ကာလပလွန်ပရိတ်သရေဒီအရာဝတ္ထုပေါ်မှာရှိနေတဲ့ကိုယ့်ရဲ့လောဘတဏ္ဏပယ်တတ်နိုင်ပါမလားပယ်တတ်နိုင်မပယ်တတ်နိုင်တော့ဘူးလူလုံးမလားရုပ်ဆွာအစုံပရိတ်သရေကလေးတရကမုံချိုးလေးတချိုးလောက်ပေးမဲထားပါတော့ဒီမုံချိုးလေးပေါ်မှာရှိနေတဲ့ကိုယ့်ရဲ့တဏှာလောဘလေးကိုမတတ်နိုင်သမြတ်ပရိတ်သရေမုံချိုးလေးဟာသူမြတ်လက်ထက်ကို ရှောင်မသွားဘူးဒီလိုမို့လားအတ္တိပိုမရှိနေတဲ့ကိုယတ္တနာလောဘကိုတတ်နိုင်မှပရိတ်သရေဝုတ္ထုကာမကိုမိပြီးတော့ဓာနာဖြစ်လာတယ်။ဘာဖြစ်လာတာလဲ?စွန့်လွတ်တယ်စွန့်လွတ်တယ်ဆိုတော့ကပရိတ်သရေလောဘကိုတတ်တာ။ဘာကိုတတ်တာလဲ? ทานาโลภะเวทนาตนัตตานาทานาเปกัสสัญเจลุดณะဆိုတော့ကလောဘเวทนาရတန်ကိုလောဘကိုကိုตัดနေတာဘာကိုตัดနေတာလဲတစ်ချက်ပြီးလိုက်ချင်းကိုယ့်ရဲ့ลောဘကိုဘယ်တော့ตัดไปလိုက်တာလဲတစ်ချက်ဖိုးตัดไปလိုက်တာဒီလိုမဟုတ်လားအဝတ်တစ်ထည်ပြီးလိုက်တဲ့ဆိုလို့ရှိရင်ကိုယ့်ရဲ့ลောဘကိုโอ้တစ်ထည်နဲ့ညီရတယ်ကိုယ့်ရဲ့ลောဘကဒီအဝတ်တစ်ထည်နဲ့ဘာဖြစ်သွားတာလဲပါသွားတာဒီလိုမဟုတ်လား တို့များကိုတကြပ်ပေးလိုက်တဲ့အဲ့တကြပ်ကပရိတ်သတ်ကြီးကို8ထောင်တည်းရှိရင်ဘုရသူုံးပါလေကိုပဲသုံးပါတိလို့မဟုတ်လားပင်းမဲ့ပုဂ္ဂိုလ်ရဲ့အပိခံမဲ့ပုဂ္ဂိုလ်ရဲ့ရှေ့ကိုရောက်နေပြီဆိုလို့ရှိရင်စိုးစိုးက9သုံးမယ်ဆိုတော့စိတ်ကလေးကပရိတ်သတ်ကြီးနည်းနည်းနဲသွားပြီအလူကံပုဂ္ဂိုလ်ရဲ့လက်ထဲကိုသွားပြီးတော့မရောက်သေးဘူးเนาะဈာကာလာလေးမှပဲရှိတာသို့တော်လည်းပဲကိုဣကတ်ထဲမှာရှိတဲ့အတိုင်းတန်နဲ့တော့ကိုလောဘဒီဂရီကတော်တော်လေးယော့သွားပြီ ဟာတခါတဲ့အလုကံပုဂ္ဂိုလ်ရဲ့လက်ထက်ကိုပြေသက်ရေပေးလိုက်တာနဲ့တပြိုင်နက်အဲ့ဒီလောဘလေတခါတဲ့ဘာဖြစ်သွားလဲပါသွားပြီတဲ့ဒါကြောင့်မပြေသက်ရေဒါနလောဘဝိတ္တနာတ္တဒါတ္တဒါနပေးကဆွန်ကြတဲ့ဆိုတာလောဘဝိတ္တနာတ္တတ္တကိုလောဘကိုကိုပါလှုပ်နေတာပြန်ပြီးတော့အတတ်နေတာဒီလိုမဟုတ်လား အဲဒီလိုမှကိုလိုပါကိုပြိဿရေဒါနနဲ့မတတ်နိုင်ဘူးဆိုရင်ဘုရားရှင်ကိုရောမြတ်ကတဏ္ဍာရောတတ်ပါတဲ့ပြိဿရေအမကောင်းစေနဲ့ပေါ့တို့သူတော်စင်တွေဆွန်းစားတဲ့ခ <c oughs> ျိန်ကာကလမှာလို့မှလို့ပေါ့ကို့ချိန်မှရှိနေတဲ့ဆွန်းထမင်းဟာပြိဿရေဘယ်လိုစားဖို့လဲကိုစားဖို့ပဲသို့တော့သို့တော့လည်းပဲပြိဿရေတဏ္ဍာနဲ့စားမိမှဆိုတဲ့အတွက်ကြောင့်မို့စင်ကျင်ရတာမို့လား အဲ့လိုတဏှာနဲ့မစားမိဘဲဆင်ကျင်ပြီးတော့စားလိုက်တော့ပရိသတ်ရဲ့စားတော့စားတာပဲတို့တော့တတိပညာလေး Ú စားတော့ဝုတွုကာမဘုံမှာတဏှာလို့ခေါ်တဲ့ကိလေသာကာမဖြစ်သေးရဲ့လားဝုတွုကာမဘုံမှာမပါဆွန့်လွတ်လိုက်တာလေတဏှာလောဘဆွန့်လွတ်လိုက်တာမဆွန့်လွတ်လိုက်တာလေ လုံးဝရေးစွန့်နိုင်ရေးစွန့်လုံးဝရေးမစွန့်နိုင်လို့ငါပစ္စည်းငါပဲသုံးမယ်ဆိုရင်တောင်မှတဏ္ဏလောဘနဲ့ပြင်းပြင်းထန်ထန်မသုံးမိစေနဲ့တဲ့ဒီလိုပြောတာเนาะအဲဒီလိုပရိတ္တရေကာမဂုဏ်မိပိသက်ကာလချမ်းသာဆိုနေခြင်းနဲ့ဆိုလို့ရှင်အပြချင်းကိုရောမြတ်ကကာမရေအပြစ်ကိုမြင်အောင်ကြည့်ဘာကိုမြင်အောင်ကြည့်မယ် တပတိသူပမကမကမအယောငဘကမကွန်တရားရဲဆိုတာတပတိသူပမမွေစိတ်နဲ့ဥပမတူတယ်တဲ့ကာမဆိုတာမွေစိတ်နဲ့ဥပမတူတယ်ဘာနဲ့ဥပမတူတယ်တောရမှာပရဒတ်ရဲ့မွေတကောင်လို့အန္တရရှိဆုံးကခေါင်းမယ်မို့လား မြွေရဲ့ခေါင်းကိုမထိဖို့ရန်မြွေကိုမတွေ့ဖို့ရန်အဲ့တော့ရှောင်နေရတာမြွေရဲ့အန္တရာယ်မထိရောက်ဖို့ရန်အတွက်မကြောက်ရောက်ဖို့ရန်အတွက်เนาะဒါဟိုတုန်းကနေပါဘဒီချင်းဆိုရင်တော့မျက်စောပြေးအဲ့လိုဟောမှမဟုတ်တော့မြွေလိုက်ရှာဖမ်းရောင်းနေတာဟုတ်တယ်မဟုတ်လားသံပါတိတုဘမကာမကာမအယောငါဘကမ္မဂုဏ်တရားတွေဆိုတာတပ္ပတိတုဘမမြွေရဲ့ခေါင်းမှရှိနေတဲ့အစိတ်တွေနဲ့ဥပမာတူတယ် အစစ်တည်းရှိနေတဲ့ပရိတ်သရေမွေရကောင်းကိုတော့ထွဋ်ထိုင်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီအစစ်မိပြီးတဲ့ကလာဘဝပြည့်စည်တတ်တယ်တဲ့ဒီလိုမို့လားဘဝမှာပရိတ်သရေတတော်ဝတွင်မှန်သမျှကတဆုတဝေးရည်နေရတာမို့လားတိရိစ္ဆာန်ဘုံနဲ့လူဘုံကဟိုတနေ့ကပြောခဲ့သလိုဘဝတထွာတော့ဝေးတာဆိုတာလေဒီလိုမို့လားအဲ့ဒီအတိုင်မဲ့ကိုယ့်ရဲ့ပြည့်စည်ဥထုတွေကာမဥထုကာမတဲ့ပရိတ်သရေမစွန့်လွတ်သေးဘူးဆိုရင်တော့မှ อ๋อด oh, ีกามติโกงาตนาเนี่ยทုံးสองเลยสุโลจิตเองတော့အဲ့ဒီကာမကငါတော့တနေ့တနေ့ပြန်ပြီးတော့ตัดทွားเลยมั้ยဒုက္ข์ไปเลยมั้ยဆိုတဲ့อติเลมวยทาဒီလိုမို့ล่ะအဲ့ဒီလို့ဆိုโลจิตเองอติไม่ရှိတယ်ปกปู่เนี่ยทုံးสองหมดเนี่ยอติရှိတယ်ปกปู่เนี่ยทုံးสองหมดตูได้เหรอไม่ตูတော့ဘူးกုံมีกုံไม่ตั้วတော့เลยပဲดีกริก็တော့บาဖြစ်ทัวร่าเลยย่อทัวร์เตะဒီလိုမို့ล่ะ ကဆုမေကာမဆိုတံကာမဆိုတံမွေစိတ်ပမတတိထား၍ရှောင်းရမိကာမကုံဆိုတံကာမဆိုတံမွေစိတ်ပမတတိထားလို့ရှောင်းရမိကာမကုံဆိုတံကာမဆိုတံမွေစိတ်ပမ

နौတတပ္ပပရိသေတရေအဋ္ဌိကင်ကလူပ္ပမကာမကမ္မအာယုင္ဘကမ္မကုံတရားတွေဆိုတာအဋ္ဌိကင်ကလူပ္ပမအသားမရှိတဲ့အယု6နဲ့ဥပမာတွေ့တဲ့ကမ္မကုံဆိုတာကဘာနဲ့ဥပမာတွေ့လဲဆိုလို့ရှိရင်ပရိသေရေအသားလုံးဝမရှိတဲ့အယု6နဲ့ဥပမာတွေ့တာဘာနဲ့ဥပမာတွေ့တာလဲ သာသသမဂပရိတ်သရေနွားတကောင်ရဲ့တန်တင္းကဖြစ်စီဝဲတကောင်ရဲ့တန်တင္းကဖြစ်စီအယုမရှိနေတဲ့အသားတွေကိုအကုန်လုံးခွာပြီးတော့သုံးမရတဲ့အယုကိုကြတော့လွန့်ပလိုက်တာနေကပူတော့ပရိတ်သရေဆဆကစူနေတဲ့ရာဟုတ္တမန္တျက်တွေကတဖြည်းဖြည်းခြောက်ကက်ပြီးတော့သွားတာအဲ့ဒီအချိန်တကာကာလမှာခွေးတကောင်ကလာပြီးတော့ပရိတ်သရေဒီအယုကိုလာပြီးတော့ခြီးပြီးတော့လိုက်ပြီးတော့ကတ်တယ် ไก่เป็นไก่ญาติโดยแล้วเวตาทัตตมังกะอะตาริอะกุญอยู่ท้าเดอะตั่วจอมปะริตัยเออะดิอายุ6กะอะตาถั่วลาบะมะล่ะเอดิโลเวปะริตัยเออายุงะบากะมะกุญเตยะโสรากะเอดิอยู่6เนอุบะมะดูเรเตกะมะกุมีปิตะกะละปะริตัยเอทุกข์ฉันตามุโสราบามะมะฉิหน่ายบาฉิหน่ายบะมะล่ะ <laughs> သောတော်လည်းပဲပရိသက်ရဲ့ကိုက၃ဆောင <laughs> ်းတကတဏ္နလောဘနဲ့၃ဆောင်းတဲ့အတွက်ကြောင့်ဒုက္ခမရှိတဲ့ကာမတိပြလိင်ကိုတဏ္နလောဘကြောင့်ဒုက္ခဖြစ်တယ်လို့လူဒီလိုဖြစ်သွားတာနော်စိတ်တွေကကြေနှံ့နေတာပေါ့အဲ၃ဆောင်းတကူလေး၃ဆောင်းရတဲ့ဒီ၃ဆောင်းကပရိသက်ရဲ့ဘာမှဒုက္ခဆိုတာဖြစ်မှာလား သောတော်လည်းပဲသုံးဆောင်တဲ့ပုဂ္ဂိုလ်ရဲ့တဏှာနဲ့သုံးဆောင်သောကိုတဏှာနဲ့သုံးဆောင်လိုက်တဲ့အတွက်ကြောင့်ဒီသုံးဆောင်လေးကနေပြီးတော့ကောင်းသလိုလိုဒီလိုဖြစ်သွားတာနော်အဲ့ဒီတော့မေတ္တာရဲ့မြတ်စွာဘုရားရှင်ကိုလိုမြတ်ကကာမကိုစွန့်လွတ်နိုင်ဖို့ရန်အတွက်တဏှာပင်ကာမဝဋ္ထုကာမပုံမတဏှာလောဘနေသွားနိုင်ဖို့ရန်အတွက် ကအာပကမကုးတရာတွင်ကိုပေ်လိုသပေထားရာမာလ်စုလိုခြင်င််အသားမရှိတ်ရူကျောလိုသပောထာပာပလိုသထာရမခစုမကာမကစရကောပမသတီထာလုရောရမကမကစရူကပမာ။ တိထာလိ ra, ch ch ု့ရှောင်းရမှာကာမကုံစူရာရိုး၆ပမာတိထာလို့ရှောင်းရမှာအကူရာ မန္တပ e ေသူပ္ပမကမကမအယောငဘကမကုန်တရားဆိုတာမန္တပေသူပ္ပမပါတိနဲ့ဥပမာတူတယ်အယောငဘကမကုန်တရားဆိုတာပရိသယေဘာနဲ့ဥပမာတူတာတိနဲ့ဥပမာတူဘာနဲ့ဥပမာတူရလဲအသာတုံလေးတုံတွဲသွားပြီးကြီးတကောင်ကဖြစ်ဖြစ်စိငှက်တကောင်ကပဲဖြစ်စိ หาดีออตาต้องတော့ nga တွေ့ပြီဆိုပြီးတော့ကောင်းငင်ကနေစင့်ပြီးတော့666နဲ့6သက်နဲ့6ုတ်ပြီးတော့ကောင်းငင်ပြန်သွားအဲ့ဒီပြောင်းသွားတဲ့ငှက်နောက်ကိုပရိသတ်ရဲ့ကြံတဲ့ငှက်တွေကအကုံလုံးဆုလိုက်ပြီးတော့အကုံလုံးလိုက်ထိုးဆိုက်ကြတာစောစောရတော့ပရိသတ်ရဲ့သစ်တပင်လေးမှာအကုံလုံးဝိုင်းဆုပြီးတော့ပြျော့ပြော့ပပနေကြတဲ့အပေါင်းအသင်းတွေပဲ သောသောလည်းပဲပြရတဲ့ရေအခုကြတော့လိုက်ပြီးတော့နှိတ်ဆက်နေကြတယ်ထိုးစိတ်နေကြတယ်ဒီတော့အသားတုံးကိုခြစ်သွားတဲ့ငက်ကစဉ်းစားနေတယ်ဒီကောင်တွေငှက်တငယ်ချင်းတွေငှက်အမျိုးတွေဟုတ်လားဘာကြောင်ငှက်ကိုလိုက်ပြီးတော့ထိုးစိတ်နေကြတာလေဆိုတော့ပြရတဲ့ရေနောက်ကြစဉ်းစားလိုက်တော့ခြေတော့တစ်ကဘာတွေ့သွားတာလဲဩဒီသားတစ်ကြောင်ပေါ့ငှက်တငယ်ချင်းကငှက်ကိုပြန်တိုက်ခိုက်နေတာပဲငှက်အမျိုးကငှက်ကို ပြန်တိုက်ခိုက်နေတာပဲဒီလို त ဘောပေါက်သွားတာဟိုဆရာတော်ကြီး त ဘောတဘာပြောတယ်လို့ပေါ့လူလောကလူလောကဟုတ်တယ်ဟေးတကယ်လူလောကပဲဟားတယ်လူနေရတာပဲဟေးသူစီရောက်ရင်ငါကလိုက်လူငါစီရောက်ရင် तूआ လိုက်လူနဲ့မသိမချင်းလိုက်လူနေရတာတဲ့ဟုတ်တာကိုလူလောကတယ်ဒီလိုပဲနော် အဲ့ဒီရမရေသားရေအဲ့ဒီငက်ကမိမိရချီတဲ့မှာရှိနေတဲ့တက်စ်ကိုပြစ်ချလိုက်တဲ့အချိန်ကကာလမှာဆော့ဆော့ကအန္တရယ်ရှင်သေးရလားမရှိတော့ဘူးနောက်တကောင်ကသွားဆုပ်ကနောက်တကောင်ကိုလိုက်ပြီးတော့ထိုးအုံးမှာပဲဒီကောင်သဘောချပြီးတော့စွန့်ပြီးတော့ပြေးလေနောက်တကောင်ကသွားချီနောက်တကောင်ကပဲပြန်ပြီးတော့အန္တရယ်ပြုံးမှာပဲ တိရမ္မာပြိသက်ရေမြတ်စွာဘုရားရှင်ကိုတော်မြတ်ကသဘောပေါက်စေချင်တာက चित्त တော်တဲ့မင်းတို့မှာပူပန်မှုတွေရှိနေတဲ့ဒုက္ခတွေရှိနေတယ်ဆိုတာကဘာကြောင့်လဲဆိုလို့ရှိရင်အဲဒီကာမကိုစုတ်ကန့်ထားလို့တဲ့ဘာလို့စုတ်ကန့်ထားလို့လဲဒါကြောင့်မို့ပြိသက်ရေအဲဒီကာမကိုစွန့်လွတ်နိုင်ရယ်စွန့်လွတ်လိုက် ကာမကိုမစွန့်လွတ်နိုင်ဘူးဆိုရင်တော့မှအဲ့ဒီကာမပေါ်မှာရှိနေတဲ့ကိုယ့်ရဲ့တဏှာလောဘတို့ဒီဂရီကျော့သွားအောင်ကြိုးစားတဲ့ဒီလိုပြောတာနော်ကဲဆိုမယ်ကာမကုံဆိုတာသာတ္တပမန်တတိထားလို့ရှောင်ရမှာကာမကုံဆိုတာသာတ္တပမန်

အာယုံငါဘကာမဂုဏ်တရားတွေကိုမွေရဥကောင်းလို့လည်းပဲတတိထားပြီးတော့ဆက်ဆံကြဟိတဲ့ဒီလိုနော်အာယုံငါဘကာမဂုဏ်တရားတွေကအသာမရှိတဲ့အယိုးချောက်လို့လည်းပဲစိတ်ထဲမှာမှတ်ထားကြအာယုံငါဘကာမဂုဏ်တရားတွေကရန်သူဝိုင်းဝိုင်းလည်နေတဲ့အသာတစ်လေးလို့ပဲလို့လည်းပဲစိတ်ထဲမှာမှတ်ထားကြလို့ဒီလိုပြောလိုက်တာနော် နာတတပ္ပပရိသေရပြချင်းကုရုမြတ်ကသူပိနကုပ္ပမကာမကာမအာယုငါဘကာမဂုဏ်တရားတွေဆိုတာသူပိနကုပ္ပမအိမနဲ့လည်းဥပမတူတယ်တဲ့။ဘာနဲ့ဥပမတူပါလိမ့်။ကာမချမ်းသာကာမချမ်းသာဘာနဲ့ဥပမတူတာလဲဆိုရင်အိမနဲ့ဥပမတူတာတဲ့။ဥပမပရိသေရအိမအတူတူအကုန်လုံးအိမမဲ့ဖူးလိုက်မယ်။ ไอ้หยาก็โน้ลาบีสรุปขึ้นไอ้แม่เฒ่ามาสิณีได้อย่าอาลุงก็สิเตยล่ะบ่มาบ่สิดอกกูปริตัยอยู่เหลี่ยมยามนี้สิณีได้สรุปแล้วไอ้หยาโน้ดอกเหลี่ยมยามบ่สิดอกดิล่ะมอล่ะบาจีเวซาณียะซาณียะเวณียะเวตวาณียะตวาณียะน้อซอนไอ้หยาโน้โน้ลาบีสรุปขึ้นกุณียะกูมาเวสิณีตากุกุยเล่เวเนาะ အဲ့ဒီလိုပဲပရိသတ်ရေအာယုံငါးပါးကာမဂုဏ်တရားတွေဆိုတာဒီဘဝဒီခန္ဓာနဲ့ခံစားပင်ခံစားရညာတော <S 2> <S 2> <S ်လည်းပဲဟောဒီဘဝဟောဒီခန္ဓာကိုကိုစွန်ပြီးတက္ကလာဘဝတန်တရာခီးဆက်သွားပြီးဆိုလို့ရှိရင်အိမ်မဲ့လိုဖြစ်သွားပြီးတဲ့ဘာလို့ဖြစ်သွားပြီးပရိသတ်ရေကိုယ်မှာရှိတာတွေအုံဆောင်လိုရရေးလားအုံဆောင်လို့လဲမရတော့ဘူးဘိုးလို့လဲမရတော့ဘူးဘာဆိုဘာမကို လုံလုံမရတော့ဘဲအိမက်ထဲကအရာဒီလိုဖြစ်သွားပြီတဲ့ဒီတော့ပရိသေအာယုံငါဘကာမဂုဏ်တရားဆိုတော့အိမက်လိုပါပဲလားလို့လည်းပဲအတိလေးရှိသားရမယ်တဲ့ဘယ်လိုအတိရှိရမယ်ကဲဆိုမဲ့ကာမဂုဏ်ဆိုတာကာမဂုဏ်ဆိုတာအိမက်ပမာအိမက်ပမာတတိထားလို့ရှောင်ရမှာကာမဂုဏ်ဆိုတာ အိမ်မဗမသတိထားလို့ရှောင်ရမှာကာမကုံဆိုရာအိမ်မဗမသတိထားလို့ရှောင်ရမှာ နौတတဘပရိသေရေဗျာရှင်ကုရုမြတ်ကအင်္ဂါရကာသူပ္ပမကာမကမ္မအယောင္ဘကမဂုဏ်တရားတွေဆိုတာအင်္ဂါရကာသူပ္ပမမိကြီးကဲ့နဲ့ဥပမာတူတယ်တဲ့။ဘာနဲ့ဥပမာတူပါလိမ့်မိကြီးကဲ့နဲ့ဥပမာတူတာတဲ့ဟုတ်တယ်မလားအယောင္ဘကမဂုဏ်တရားတွေဆိုတာပရိသေရေမိကြီးကဲ့နဲ့ဥပမာတူတယ်တဲ့။ မကြီးကလေးလိုပဲပြေတဲ့ရဲ့သုံးအတုံးတတ်ရင်ကိုယ့်အတ <laughs> ွက်အကျိုးရှိသလိုမသုံးတတ်ရင်ကိုယ့်အတွက်ဗာဖြစ်သွားတယ်လေဟနန္ဒီဘောဂဒုံမီရာနောစာပါရကဝေတိနောဘောဂာစီဝဥစ္စာတွေဆိုတာဒုံမီရာအသိပညာမရှိတဲ့ပုဂ္ဂိုလ်လူမိုက်တွေအတွက်ကတော့လူမိုက်တွေကိုတော့ဟနန္ဒီဖြစ်စီပြလိုက်တယ်တဲ့ အယုံငါးပါးကာမဂုဏ်တရားလို့ခေါ်တဲ့ဝုတွုကာမ၄စီးပါဥစ္စာတွေဆိုတာကပရိတ်တရအပိပညာနဲတဲ့လူမိုက်တွေကိုဖြစ်စည်းတတ်တယ်တဲ့ဘာလို့တတ်ပါလိမ့်အပိပညာနဲ့ကိုယ်မှာဘလို့ပဲရှိရှိပရိတ်တရရှိနေတဲ့စီးပါကာမပေါ်မှာကိုကအတိနဲနေမယ်ဓမ္မကလာတဲ့အတိလေးနဲနေမယ်ဆိုလို့ရှိရင်ကို့စီးတဲ့စီးပါကာကကို့ကိုယ်ဘာပြန်လုပ်လိုက်တာလေ ပြန်ပြီးတော့ဖြစ်စေးပလိုက်တာတက်ပလိုက်တာတောတရကြီးတော့ကြည်ပါလားတောတရသထေးကြီးလေမှန်ပါဗျာချမ်းတော့ချမ်းသာတာပဲပရိတ်သရေသို့တော်လည်းပဲဒီချမ်းသာကိုပိုင်တဲ့တောတရကအသိဉာဏ်နှဲနေတာမှန်ပါဓမ္မအသိဉာဏ်ကင်းနေတော့ပရိတ်သရေတောတရဘဝကိုဘ누구ကတတ်တာလဲဆိုလို့ရှိရင်သူစည်းဘဝကပဲပြန်ပြီးတော့တတ်တာတို့ကလေးတို့ကသင်ခဲ့ရတဲ့ဟောဘာရနေတိသထေးသားတို့ကြည်ပါလား အမျိုးသားဘက်ကဂရေ60အမျိုးသမီးဘက်ကအပေါင်းလိုက်တော့တရားနဲ့60ဂရေတရားနဲ့60ကိုငါတို့တသက်စမကုံပါဘူးกว่าဆိုပြီးတော့မိုက်မိုက်မဲမဲနဲ့ပြရတ်ရေ၃ဖြုံစောက်ပြီးတော့မူရစ်ပြီးတော့နေတာနောက်ဆုံးတော့ပြရတ်ရေဘဝပြက်သွားတယ်တဲ့မပြက်သွားတာလဲဟဏ္ဏတိဘောကဒုမီတံ

ဘာရကဝေတိသော닙္ပတ်အွဲ့စင့်ကြံကြိုးစားပွားများအားထုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်အွဲ့တော့နောဟနန္တိဘေတော့မအတ္တမခံရဘူးတဲ့ဓမ္မကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်ဖုရားရဲ့အဆုံမကိုလိုက်နာနေတဲ့ပုဂ္ဂိုလ်ကြတော့ပရိသေရေကိုစည်းဘွားကကို့ကိုယ်ကိုဘယ်လိုနည်းနဲ့မှပြန်ပြီးတော့ဒုက္ခမပေးနိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ပရိသေရေကိုမစီနေတာကိုသူကခွန်အားအဖြစ်ယူပြီးတော့ဘယ်ကိုသွားမှလဲ နိဗ္ဗာန်ကိုသွားမှာတဲ့ဒီလိုမို့လားအင်္ဂါရကတုပ္ပမကမကမအာယောငဘကမကွန်တရားတွေဆိုတာအင်္ဂါရကတုပ္ပမပရိသယေမိကြည်ခဲနဲ့ဥပမတူတယ်ဘာနဲ့ဥပမတူပါလိမ့် มีห่าปูแตกบาลสู่เเละปริเทศยิอติเล่มาไม่ชิวุโซโลเช่นดีมีโกตวไกในคาจะลงหวัจิซกไกไปโดดิโลมุหลาลงหวัจิเปี้ยนๆท่านนซกไกมีโซราเนตเปียนเนปูแมปูรอเลเปตุนแน่เตปูบิรออปูคั่นย่ะละดิโลมุหลาออไอดิรอเสดแกเนบิรอออมีโซราปูแตกบาลยละโซเเละอติเล่ชิจิดิโลมุหลา อ๋อมีโซราปูตัดบาได้ล่ะโซดะอติเลสิโลสิยปริตัยมีล้วยตาโลก่ายยินไกแม๊ตัวโดยละล้งหว้าจี้ดอส่องไกมาทาดอปูเดล้งหว้าส่องไกมาทาดอปริตัยอปูเลยตัตตาเรราบ่สิโลมอล่ะอึ้งโลจีว่าล่ะปูพลันမျိုးมีกอดโตปริตัยตูอ่ะอะลิ้นเป้ตีดาปริตัยตูก็ต่ํามาตูไม่ตีปูเลย ຈັນແດບོ་ຕະດວາດີຈະເມຍອະລင်းກໍເບເກກໍອະຕົ້ງຈະປະເລດຍີມີຫູຕົວມະກັດເດເນາະດີເດປະເລດຍີຍາລະແດອຈູດຽວແນ່ກໍປ່ຽນປີດໍປີ້ຫຼາແມ່ຊູໂຈອ່າແລເບມາດູເດໂວເນາະດັ່ງຈອງພະຍາຈင်ກູໂລຍຍັກກາຈະຕາດູຈະຕະມີດູອາຍຸ5ພາກກາມະກົນດຽວໂຕກໍເບລູຕະບໍຖາຍາມແມ່ມີຈີກໍລູຕະບໍຖາຍາມແມ່ເບລູຕະບໍຖາຍາມແມ່ มีจิเกโลตบวชถาบะเเระโอ้ดิอายุฆาบกามกุนเตยร์โดยซอรามีจิเกโลปูลองแตบะลาโดยซอเรอติลีนเนตองซอมเเม่ซอโลซี่เยนตุโยกีตุโลบอหนี่ไดนอทมิ้นซาละเวตุตอละเวออสาตอกโกมีบีโดบามะผิดตอวูเลตนะมะผิดตอวูบอ ဩဝဇ္ဇရီလည်းပဲပရိသတ်ရေဒီတိုင်းပဲပေါ့နော်ဝိတ္တဝေရတာပဲတို့တော့ပညာလေးနဲ့စင်ကျင်ပြီးတော့ဝိတ္တအဝတ်ကိုမိပြီးတော့ဘာမှဖြစ်တော့ဘူးလေတဏ္ဍာမဖြစ်တော့ဘူးမပူလောင်တော့ဘူးပေါ့နော်ဘဝမှာပရိသတ်ရေကာမကိုလုံးဝကြီးစွန့်လွတ်နိုင်ရင်စွန့်လွတ်လိုက်ပါအဲ့ဒီလိုမှမစွန့်လွတ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီကာမကငါကိုပြန်ပြီးတော့ဖြစ်စီးတတ်တဲ့ဆိုတဲ့အသီလေးတော့ရှိကြတဲ့မြတ်စွာဘုရားကနော် မkeပသထလရကမမkeပသထလရကမkeပ <kessu> တတိတ <mile> ာလုဆောင်ရမှာတတိတာလုဆောင်ရမှာဘာလို့ဆိုတာဒီရဲ့မှာတတိတာလုဆောင်ရမှာဘာလို့ဆိုတာဒီရဲ့မှာတတိတာလုဆောင်ရမှာအတ္တရနုပ္ပတ္ထဝိဟာရံဒေါရကဏ္ဍပဇဟတိကာမအပေါ်မှာတဏှာနဲ့ပြောနေသမျှကာလပတ်လို့အဲ့ဒီကာမကိုမစွန့်လွတ်နိုင်ဘူးတဲ့ ဟုတ်လားအဲ့တော့ပရေသရအတ္တရာနဲ့မပြောဘဲနဲ့အဲ့ဒီကာမရဲ့အပေါ်မှာအပြင်းမြင်အောင်ကြည်ရတာကာမရဲ့အပေါ်မှာမကြည့်ခိုင်းတာလေဒါဆိုအပြင်းမြင်အောင်ကြည်နိုင်ဖို့ရန်အတွက်မြတ်စွာဘုရားကဘယ်လိုဥပမာတွေထားပေးထားရလဲနံပါတ်၁ကမွေးစိုက်ကဲ့သို့ဥပမာထားပါနံပါတ်၂ကအယူကြောင့်လို့ဥပမာထားပါနံပါတ်၃က သာတិလုဥပမထဘာနံပါတ်၄ကအိမက်လုဥပမထဘာနံပါတ်၅ကမီကြီးကလုဥပမထဘာဒီလိုအသေးလေးနဲ့တော့သုံးဆောင်ကြပါကွာတဲ့ဒီလိုပြောတာနော်ဒါကပရိတ်သက်ရဲ့သက်ရှိကာမကိုပြောတာဘာကာမ်ပေါ့လေ သက်မဲ့ကာမလည်းပဲသက်မဲ့ကာမကိုပြောတာပြေသက်ရှိကာမအပေါ်မှာလည်းပဲကိုယ့်ရဲ့ခန္ဓာကိုယ်ကစားပြီးတော့သူတော်ဘာရဲ့ခန္ဓာကိုယ်တဏှာလောဘကင်းလေတဏှိယဖြင့်တွယ်တာမှုလေးကင်းလေကို့အတွက်ဒုက္ခနယ်လေအပူနယ်လေမို့လားအမှန်ပါဘုရားအကြောင်းအရာကြီးဝိသကာကိုပြောခဲ့တဲ့စကားလေးတခွန်းရှိတယ်ဥစဉ်သိတဲ့ဘောကြဟုတ်လား เจ้ามาจิวิทากะမြေးရေအများကြီးရှိတာအဲ့ဒီမြေးပေါ်သားသမီးပုံနေတက်ကမြေးမလေးတယောက်ထေသွားတာမို့လားဟုတ်ပါပါဘုရားသုတ္တတာလို့အမိရတဲ့မြေးမလေးထေသွားတော့သောတာပန်အရှင်မာကြီးတခါတဲ့ငိုပြီးတော့မြတ်စွာဘုရားရှင်ကိုရိုမြတ်ထန်ယောက်သွားတာဟုတ်ပါပါမြတ်စွာဘုရားရှင်ကိုရိုမြတ်ထန်ယောက်တော့မြတ်စွာဘုရားကမိတာဟဲ့เจ้าမာจิဝိသကာငိုကြီးဆက်ငင်နေဘာဖြစ်လာလာလဲဆိုတော့ မြတ်စွာဘုရားတပည့်တော်ရဲ့မြည်းမာလေးသုတတ္တာမရှိတော့ဘူးဗျာသိဆုံးသွားပြီဗျာဒါကြောင့်တပည့်တော်မခံစားနိုင်ဘူးဗျာဒီလိုမို့လားဒီတော့ပရိသတ်ရဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကကျောင်းအမကြီးဝိသာခာကိုခေါ်တယ်ကျောင်းအမကြီးဝိသာခာအေကံပိယံအေကံဒုက္ခံ ਨੇ အေကံပိယံအေကံဒုက္ခံစွကြည့်စမ်းပါ နောက်တစ်ခါထပ်စူเอกัญภิยันเอกัญทุกขังမှတ်မိပြီလားမှတ်မိပါឯกัมพียตันยောสิณตะคู่ถ่าไล่มั้ยสุโลจิตเองเอกัญทุกขังเตมาทุกข์ตะคู่ဖြစ်ตันยောสินตะคู่ทุกข์ตะคู่เด้ตันยောสินตะคู่บ่าวบ่เลย သောအမကြီးဝေတ္တကဧကံပြယာဧကံဒုက္ကံဧကံပြယာတေမတံယောဇဉ်တကုထားလိုက်ပြီဆိုလို့ရှိရေဧကံဒုက္ကံတေမဘာတကုယပြဒုက္ခတကုယပြယတ္ထကာနေပြယာနေတတ်ထကာနေဒုက္ခနေယတ္ထကာနေပြယာနေတန်ယောဇဉ်များလေလေတတ်ထကာနေဒုက္ခနေဒုက္ခများလေလေဒီလိုဟောလိုက်တာနော် ဝိတာခရဲ့တ <laughs> <c oughs> ောတဗံဖြစ်ပြီးတော <laughs> ့မင်းတတိထားဇာမအတ္တရောစဉ်ဆိုတာကတခုထားရင်တခုဒုက္ခပို့တယ်တဲ့အတ္တရောစဉ်တခုထားမိရင်ဒုက္ခဘယ်နှခုပို့တာအတ္တရောစဉ်เนี่ยအများကြီးရှိနေမဲ့ဆိုလို့ချင်းဒုက္ခကဘယ်နှခုရှိသွားတာအများကြီးရှိသွားတာ रे မြတ်စွာဘုရားရှင်ကိုတော်မြတ်ကအမှတ်တာနော် ဒါနဲ့ဟိုလောင္းရတဲ့၄၅၈လေလောက်တုန်းကဟိုလှမ်းပြမတရားတပ္ဖို့ဟိုတည်းဒီတျောင်းလေးခေါ်တာအဲ့တော့ဟိုနိုင်ငံခြားမှာရှိတဲ့ဒကမကြီးကဥစဉ်ရဲ့ဂွေလေးရှိရင်ပြေးလေးဆံပါဆိုပေါ်လူကြုံထက်ပေးတလားလောင်နေတော့ဒကမကြီးကဖုန်းဆက်တယ်ဥစဉ်ရဲ့တရားနာလေးရတာစိတ်ချမ်းသာလေးတာကောင်းလိုက်တာဗျာဆိုတော့ကိုကနဲ့နဲ့မြော့သွားတာပေါ့ဩမဆိုးခါငါတရားဒကမကြီးထိသွားပြီနဲ့တူတယ် ဒါမှဒဂမကြီးကစက်ပြောလိုက်တယ်။တဏှောစဉ်များလေဒုက္ခရောက်လေဟုတ်တယ်ဗျာ။တဏှောစဉ်တကွဒုက္ခတကွတပိတော့လေတဏှောစဉ်လေဆော့ချရအောင်မေဖျာ။ဒါကသဘောမပေါ့ဘူး။ဆော့ဘောဒဂမကြီးကလေဒဂမကြီးသက်တာတာဘောငိမ့်ညမ်းတာဘောဟုတ်တယ်ဗျာ။တပိတော့ဘုံကြီးတဏှောစဉ်ကစဆော့မယ်ဖျာ။ဟာဒုက္ခဗျာ။ဘုံကြီးတဏှောစဉ်ကစဆော့မယ်ဖျာဆိုရင်ကိုတရားနဲ့ကိုရောငတ်တော့မှာပဲ။ အဲဒီတ so ော့ပရိတ်သရေတဏ္ဏလောဘကိလေသာဆိုတာကတခုရှိလေတခုဒုက္ခရောက်လေတဲ့ဒီလိုလေးမှတ်ထားနော်ဟုတ်ကဲ့ဟိုမိကြီးကလည်းခြင်တဲ့အသည့်လိုပေါ့กินတော့กินလို့မရဘူးသို့တော်လည်းပဲအသည့်ရှိတော့ပရိတ်သရေပူရာရင်တူပဲသူများတော့အပူမခံရတော့ဘူးဒီလိုမို့လားဟုတ်ကဲ့ကောသလမင်းကြီးမိဖုရားကြီးမန္တိကာကိုသိစ်ချတာဟုတ်ကဲ့ဘင်းကောသလလေမန္တိကာမိဖုရားကြီးကိုသိစ်ချတာ 봐ပြလို့လ <ç> ဲဆိုရင်မလိကာကပညာတက်တာကိုအရာရာမှာ तू ပဲဆုံးဖြတ်တာ तू ပဲဆုံးဖြတ် तू ပဲဥစ္စာနာကောသလမင်းကဘာမှမသိဘူးဝိုင်ဖိုင်နဲ့ကခန္ဓာကိုယ်ကြီးနဲ့နောက်ကပဲလိုက်နေရတာဟုတ်လားအဲ့တော့မင်းသက်ရဲ့မလိကာမိဖုရားကြီးတနေ့သေးသွားပြီးတဲ့မလိကာမိဖုရားကြီး तू ဘဝအတွက်ပြည်သက်ရဲ့ဥစ္စာဥစ္ဇွတ်ပြုတ်နေတဲ့မလိကာမိဖုရားကြီးအသေးသွားတော့ကောသလမင်းနေရာကနေစဉ်းစားကြည့်ဘောတော့ပူပန်းသွားတာ ဘ야ရှင်ကိုယ်တော်မြတ်ရဲ့ရှိကိုအဲ့ဒီအချိန်မှာသောတလမင်းကြီးကရောက်နေတာရောက်နေတော့နောက်ကမတ်တစ်ယောက်ကနေလာပြီးတော့ပြောတာရှင်သောတလမင်းကြီးမန္တိကာမေဗျာကြီးနဲ့ရောက်ဆန်သွားပါပြီဖုရားဆိုတော့သောတလမင်းကြီးဖ야ရှင်ကိုယ်တော်မြတ်ရဲ့ရှိမှာတခါတော့ငုံတုံမေ့သွားဟုတ်လားအဲ့တော့ပရိသတ်ရဲ့မြတ်စွာဘ야ရှင်ကိုယ်တော်မြတ်ကိုမေးတယ်မြတ်စွာဘ야မန္တိကာမေဗျာကြီးအသေးသွားပြီတဲ့ဖုရားခုပဲရောက်သွားပြီလေ दे बी တော့မာလိကခုဘယ်နတ်ပြည်မှာရောက်နေတာလဲဖုရားလူများပြန်ပြီးတော့ဖြစ်ဥ်းมาလာဖုရားဟုတ်လားအဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကမဖြေသေးဘူးတခြားအကြောင်းတွေပဲလှည့်ပြောတယ်အခုဒီနေ့ကြောတလမင်းကြီးကဖုရားကိုပြေးတဲ့သိတ်တန်ဝန်စင်ရှိတာတတိယတိုင်းသွားတာညတတိယညသွားတာနေ့တတိယနေ့သွားတာကြောင်းနှန်းကဖြတ်သွားပြီးဆိုလို့ရှိရင်မြတ်စွာဘုရားအကြောင်းကိုမဝင်မနဲ့ကြော်ပြီးတော့သွားတာတစ်ခါမှမရှိဘူးအဲ့တော့ကိုမြတ်စွာဘုရားကိုတန်ဝန်စင်ရှိ ဒီတော့နေရဲ့နေတိုင်းကြောင်းရောက်နေတော့နောက်တနေ့ကျလည်းပဲမေးတယ်မျက်စွာဗျာတပည့်တော်ရဲ့မိພရားကြီးသေတော့တာခုပဲရောက်နေတာလေဗျာဖះမဖြစ်ဘူးတည့်ရဲ့လည်းမဖြစ်ဘူးနေရဲ့လည်းမဖြစ်ဘူးဘာဖြစ်လို့လဲဆိုတော့မန္တိကာမကမကောင်းမှုတစ်ခုကြောင့်ပြေသက်ရဲ့မကောင်းတဲ့ဘုံဘဝမှာအချင်းကာလာလေးနဲ့တွဲပြီးတော့ပိဆက်နေရဒီတော့မျက်စွာဗျာချင်းကိုယ်တော်များကအဲ့ဒီဘဝကနေမန္တိကာကြီးလွတ်မြောက်သွားပြီးတော့ခုနှစ်ရက်မြောက်တဲ့နေ့ကျမှကောသလမင်းကြီးရဲ့အဖြေကိုအမေးကိုဖြေလေတာ မင်းကြီးမန္လိကာမေဘုရားကြီးအခုနတ်ပြည်မှရောက်နေတယ်ဒီလိုပြောလိုက်တာကောင်းလိုက်တာဖုရားမန္လိကာမနတ်ပြည်မရောက်ဘူးဆိုလို့ရှိရင်လောကမှာနတ်ပြည်ရောက်မဲ့လူတယောက်မှရှိမှာမဟုတ်တော့ဘူးဖုရားဒီလိုရောက်တာနော်မန္လိကာမေဘုရားကြီးဟာအမြဲတမ်းကုသိုလ်ကောင်းမှုနဲ့မှုလေော်နေတယ်ဖုရား။သူမှနတ်ပြည်မရောက်ဘူးဆိုလို့ရှိရင်လောကမှာနတ်ပြည်ရောက်တဲ့ပုဂ္ဂိုလ်ရှားပါမယ်ဖုရား။ โดยโดยเลยเว้ยพญาตะเบ็ดรอเยบวมามัลลิกาเมศีดอดเตะด้วยจออย่าอาล้งหรออะกลง6岁ตัวเลยพญาบามาอเดิบเหมศีดอวุโลกอตะละกะปะเรดเยนอดตะสกาปูลิแท้ลิดีบะยาจินกูรเมียกะดาวโลเลยเว้ยเมဖြีวุ နောက်တနေ့ကျတော့နန်းတော်ကိုသွားတဲ့ချိန်ကာကာလာကျတော့ခရင်ခါဘုရားရှင်ကိုယ်တော်မြတ်နန်းတော်ကိုသွားတယ်ဆိုလို့ရှိလို့ရှင်ရာဇတ်ပလင်ပေါ်မှာဘုရားရှင်ကိုယ်တော်မြတ်တဲ့ရင်သွုံနေကြဓမ္မမဟုတ်လည်းပဲမြင့်မြတ်တဲ့နေရာတစ်ခုကိုမှသွားပြီးတော့တဲ့ရင်သွုံနေကြနန်းတော်တဲ့ကနေရာတစ်ခုအဲ့ဒီနေ့ကျတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကနန်းတော်တဲ့ကိုမဝင်ဘဲနဲ့နန်းတော်ရင်ပြင်မှာရှိနေတဲ့ခက်လန်းလန်းကတန်လျာလေးပေါ်မှာသွားပြီးတော့တဲ့ရင်သွုံ အဲんんがーがー့ဒီတန်လျာနဲンン့မြင်ーーーーးရဲソソーがーがー့ချင်ーーးဆိーーုင်မှーーာက၉0တခွစီတယ်ンン။အဲ့ဒီ၉0နဲ့မှဘာတွေထားတဲ့ဆိုရင်ယထာသုံးစီရက်ထားတာ။ဘာပဲနည်းစီရက်ထားတာလေ။ယထာသုံးစီရက်ထားတာဘုရားရှင်ကိုယ်တော်မြတ်ရှိတဲ့နေရာကိုကောသလမင်းကြီးကလိုက်ပြီးတော့အောက်ကနေရှစ်ခိုးပြီးတော့နေတာ။စောစောကဇကားကိုဘုရားရှင်ကိုယ်တော်မြတ်မပြောခဲ့သေးဘူးနော်။အဲ့ဒီဇကားကိုပြောကျင်တဲ့အတွက်ကြောင့်နန်းတော်ထဲကိုဝင်ပြီးတော့မထိုင်မဲနဲ့ယထာသုံးစင်းကိုလှမ်းမြင်နေရတဲ့ နောမ <ance> <com> ှာသွားပြီးတော့တည်ရင်သုံးတာဒီတော့မြတ်စွာဘုရားရှင်ကိုလိုမြတ်ကအဲ့ဒီယထာသန်းစင်းကိုလက်ညှိုးထိုးပြီးတော့မိတာကောသလမင်းကြီးဟောအိုအစုံဆုံးယထာကဘုရုယထာလေကောသလမင်းကြီးကပြန်ပြီးတော့ဖြေတယ်မြတ်စွာဘုရားဘုရားတပည့်တော်ရဲ့အဖိုးမင်းကြီးသုံးသွားတဲ့ယထာပါဘုရားမြတ်စွာဘုရားရှင်ကိုလိုမြတ်ကဆက်ပြီးတော့မေးလိုက်သေးတယ်ကောသလမင်းကြီး အလေကယထာကဘယ်သူယထာလဲကောသလမင်းကြီးကမေးပြန်ပြီးတော့ဖြေလိုက်တယ်အမှန်ပါဗျာဗျာတိပိတော်ရဲ့ဖခင်ကြီးတော်မဟာကောသလမင်းကြီးသုံးပြွသွားတဲ့ယထာပါဗျာမြတ်ဗုဒ္ဓကတစ်ဘက်ဆက်ပြီးတော့မေးတယ်ကောသလမင်းကြီးအစွန်ဆုံးတော့ယထာကဘယ်သူယထာလဲဟုတ်လားယထာ၃၀ရှိတာမို့လား အဲ့ဒီတော့ကောသလမင်းကလည်းပြန်ပြီးတော့ဖြေတတ်တဲ့မြတ်စွာဘုရားအဲ့ဒီယထာကအခုတပည့်တော်အ ống อยู่နေတာပါဘုရားတပည့်တော်ယထာပါဘုရားဒီတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကကောသလမင်းကြီးရဲ့အပြစ်စကားနဲ့ပဲပြန်ပြီးတော့တရားဟောခြင်းလိုမေးတာကောသလမင်းကြီးတဲ့သင်အပြေမဟာကောသလမင်းကြီးကသင်အဖို့ရေယထာရှိရတဲ့အတန်းနဲ့ဘာကြောင့်သူ့ဘု తు ယထာတည်းစီဝယ်ပြီးတော့စီးတာလဲတဲ့ဟုတ်လား လူစကားနဲ့ပြောမယ်ဆိုလို့ချင်းအဖို့ကာမစီပဲနော်ဘာကြောင့်အဖေကနောက်ထပ်ကားတဲ့ဝဲတာလဲပေါ့ဒီလိုမျိုးပေါ့နော်အဲ့တော့ကောသလမင်းကြီးကလည်းပြန်ပြီးတော့ဖြေလိုက်တယ်မြတ်စွာဘုရားရှင်ဘုရားမြင်ရတဲ့အတိုင်းပဲအဖို့ရထာကတက်စည်းဖို့နေနေသသာညရာွှေ့လိုက်ခြင်းကိုအကုံလုံးပြုတ်ထွက်ကုန်တော့မှာဗျာတော်တော်လေးအိုနေပြီလေအကုံလုံးကျိုးနေတဲ့တုတ်ထားရတဲ့ဗျာအမတ်ရမို့တာသိမ့်မင်သိမ့်ထားရညာတော်လည်းပဲ အလုံးပြုလို့တော့ဘယ်လိုနည်းနဲ့မှမရတော့ဘူးဗျာဒါကြောင့်မို့အတวีတော်ရဲ့အဖေမင်းကြီးကသူပါသူသူ့ဘဝအတွေ့သူစည်းဖို့ရာအတွက်ယထာနောက်ထပ်တည်းစီထပ်ပြီးတော့လှုပ်တယ်ဗျာတမမပါဗျာမြတ်စွာဘုရားကထပ်ပြီးတော့မေးလိုက်တယ်မင်းကတော့နေအဖေရဲ့ယထာကိုမစည်းဘဲနဲ့ဘာကြောင့်နောက်ထပ်ယထာတည်းစီထပ်လို့စီးရတာလဲဒီတော့ကောသလမင်းကြီးကပြန်ဖြေတယ်မြတ်စွာဘုရားစင်တော်ဖျားမြင်တော်မူတဲ့အတိုင်းပါပဲ တ Bevero FA မဟာကောသလမင်းကြီးအသုံးပြုသွားတဲ့ယထာကစီးတော့ຢာရေးတယ်ဗျာသို့တော်လည်းမကောင်းတော့ဘူးဖုရားဟုတ်လား ඕ နေပြီဗျာတော်တော်ဒိတ်အောင်နေပြီဗျာဟုတ်လားဟို99ရင်အောက်ကိုတော်တော်ရောက်နေဟုတ်လားဒိတ်အောင်နေပြီဗျာအန်တိတ်ကြီးဖြစ်နေပြီအဲ့ဒါကြောင့်မဘုရားတပည့်တော်ကလည်းကိုယ်ပိုင်ယထာတည်းစည်းပါလို့ရတာလေပြန်ပြီးတော့ လောက်ရတာတဲ့ဒီတော့မရိသရေကိုဒလမင်းကြီးကိုဘုရားရှင်ကိုယ်တော်မြတ်ကတရားဟောလာပြီကိုဒလမင်းကြီးတဲ့တန်ဒီသစ်သားတွင်လည်းလှထားတဲ့ယထားတွေတော်ပျက်စီးတဲ့ဆိုလို့ရှိရင်အစ်မီးဘုရားကြီးကဟုတ်လား အသွေးတွေအသားတွေ ਨੇ တီဆောက်ပြီးတော့ထတဲ့အသင်ရမီဘုရားမန္လိကာကဘเจ้าမပျက်စီးမလာလေတဲ့ဒီလိုမို့လား။သန်တွေနဲ့လှုပ်ထားတဲ့ယထားတွေသက်သားတွေနဲ့လှုပ်ထားတဲ့ယထားတော်ပျက်စီးတွေဆိုလို့ရှိရင်ကွာတဲ့အသွေးတွေအသားတွေ ਨੇ တီဆောက်ပြီးတော့ထတဲ့အသင်ရမီဘုရားကြီးကတော့ဘเจ้าမဟုတ်မပျက်စီးပဲနေမှာလေတဲ့ ဒီတော့ကောသလမင်းကြီးကမြတ်စွာဘုရားရှင်ကိုရောမြတ်ရတရားတို့ကိုပြန်ပြီးတော့စောဒကတက်လိုက်သေးတယ်အရှင်ဘုရားအဲ့ဒီလိုဆိုလို့ချင်းသာပေသင်္ကာရအနိစ္စလိုပြောတဲ့အတိုင်းအော်မသူတော်တော်တရားပြဟောတယ်အဲ့တော့ဗျာတောကလုံးကအမြဲတမ်းအကုန်လုံးဒီနေ့မျက်စည်းမှာဆိုလို့ချင်းတောကလုံးကအကုန်မျက်စည်းသွားမှလာဖေဟာမေးတာနော် အရလို့ဆိုလို့ရှိရင်ဗျာတောကလောကလုံးဟာဒီနေ့ညအကုန်ပျက်စီးသွားမှာလားဆိုတော့အတ္တီတော်ပြိဿရေမြတ်စွာဘုရားရှင်ကိုရမြတ်ကကောသလမင်းကြီးအတ္တီလိုလည်းပဲမဟုတ်သေးဘူးပျက်စီးတတ်တဲ့လောကကြီးတွေမှာမပျက်စီးတဲ့အရာရှိတယ်တဲ့ပျက်စီးတတ်တဲ့လောကတွေမှာပြိဿရေပါရှိပါလိမ့်ပျက်စီးတဲ့အရာ တသ္ဒိသဓမ္မောနဇရာဥပေတိတသ္ဒိသဓမ္မောသူတော်ကောင်းတရားဆိုတာနဇရာဥပေတိဘေတော်မမပျက်စီးတော့ဘူးတဲ့ပြည့်စစ်တဲ့လောကကြီးထဲမှာသူတော်ကောင်းတရားဆိုတာကမပျက်စီးပါဘူးဘာကမပျက်စီးဘူးလဲသူတော်ကောင်းပဲဒီတော့ပရိသရေလောကမှာသက်ရှိပဲဖြစ်စေသက်မဲ့ပဲဖြစ်စေတနေ့နေ့ဘာဖြစ်သွားမှာလဲ ကျက်စည်းသောမှာအဲ့ဒီသက်မဲ့သက်ရှိတွေကိုမိပိသက်ကာလာကိုယ့်ရဲ့တန်တမှာပူပန်မှုလေးရောက်မလာအောင်ဟုတ်ပြီလားတဏီအဘိအာယုံငါဘဝကမဂွန်တရားကိုမိပိသက်ကာလာအပူထွက်မလာအောင်အာယုံငါဘဝကမဂွန်တရားကိုမိပိသက်ကာလာပြေသာရေထာဝရမပျက်စီးတဲ့ဉိညာမှုလေးရှိအောင်တဲ့အဲ့ဒီအာယုံငါဘဝကမဂွန်တရားကိုစွန့်နိုင်ရင်စွန့်ဟုတ်ပြီလား မဆွနိုင်ဘူးဆိုလို့ရှိရင်ပြိတ္တရဲ့ဘာလေးတော့ဆွရမယ်တဏလေးတော့ short ချရမယ်တွေ့တာမှုတွေဆွဲလမ်းမှုတွေသိပ်ပြီးတော့မဖြစ်စေနဲ့ဆိုတဲ့သဘောပေါ့နော်ယံယံစသတိကာမနာကာမနာအယုံ၅ပါးကမဂုဏ်တရားတို့ကိုယံယံအကြအဖို့အစုကိုပြိတ္တရဲ့စသတိဆွပြည့်နိုင်၏ ကာမကိုစွန့်နိုင်ရင်စွန့်နိုင်တယ်လို့ဘာဖြစ်ပါလိမ့်ချမ်းသာတယ်တဲ့ဒီလိုမို့လားအဲ့ဒီချမ်းသာလေးကိုလိုချင်တဲ့အတွက်တောင်းပေပရိသတ်ရဲ့အဲ့ညာတို့တော့ဘုရားဝတ်တက်ကစပြီးတော့တို့သူတို့ကောင်းနေတရားထိုင်တဲ့အချိန်လာပြီးတော့ကြိုးစားနေတာမို့လားဒါကပြည့်စည်တဲ့လောကကြီးတဲကမပြည့်စည်တဲ့တရားလေးကိုမဘလို့နေတာလေရှာနေတာလိုက်ပြီးတော့ယူနေတာเนาะ เออだจองปริยัตย์เยกามะสุราสลุตနိုင်လေချမ်းတာလေဆိုတော့အတိလေးနဲ့ပဲညီကုံချိုးရအောင်ဟုတ်ပြီလားสายะเบิกขเวมะปมาตอมากามะกุณีรมัตตุสิทธามะโลหะกูลังกิลิปมาตอมากันติทุกขะมีตันติตะชะมาโน ဘိင်္ဂဝေမရိတလေးပါ चित्त တသည် चित्त မိတို့ဇာယချင်းကြံကြိုးစားပွားများအားထုတ်ကြပါကုန်လောမာပမတောမိလျောပောစာပိတော့မနေကြပါကုနဲ့တေသိဉ္စိတ္တံစိတ္တိကာမဂုဏ်ဤအယုံ၅ပါးကာမဂုဏ်တရားတို့ရဲ့အပေါ်၌မာရမတုမြွေလျောပြပိုက်နှစ် chainId တော့မနေကြပါကုနဲ့ လောဟဂုံလံမီတောဟောတံတုံတ္တွေကြွေကိုမာဂီလီမမြိုခြင်းပဲနဲ့မမြိုကြရပါစေနဲ့ပမတောမေလျောပောဇာនិဂေမီတဲ့အတွေ့အကြုံဏိရယံငယ်တုပတ်တဲ့ဝါရောက်ပြီးတဲ့ကာလတေရှမနောငရေမီလောင်ကျွမ်းခံရတဲ့ချိန်ကာလမှာ ဣရန်ဒုက္ခတိဒီဒုက္ခာကာမတကဲ့တကဲ့တကဲ့စိ ঞ ေဝါလာလုမာဂန္တိဟိဩပုဇ္ဇိပိတ္တကာလငိုကြွေးပြီးတော့မနေကြရပါစေနဲ့ဣတိဣသောဘဂဝဘုံတော်၆ပါးတခင်ပยาရှင်သည်ကတေတိကုံစွာမသည်သုံးမာတော်မူခဲ့ပါသည်တည် you <laughs>